ဘဲအာယုံပြုကြယနေ့သာသနာတော်နှစ်2563ခုနှစ်မြန်မာရိယဝါဘောဇာတက္ကရ1382ခုနှစ်ပြာတော်လဇန်3ရက်နေ့ခရဲနဲ့2019ခုနှစ်ဒီဇင်ဘာလ28ရက်နေ့ရန်ကုန်တိုင်းဒေသကြီးအလုံးမြို့နယ်ဌာနရပ်ကွက်အပိုင်3ငုဝါလံဓမ္မတပင်စီရင်ကျင်းပရာမြင်းမြတ်မဟာလံမတော်အတွင်း၌လူကွက်တာပွင့်မြလုံးကွက်လာလို့လူအကွက်ရန်ကုန်တိုင်းဒေသကြီးအလုံးမြို့နယ်အမှုပြုလျက်မြို့နယ်အသေးသေးချေးရွာအသေးသေးရပ်ကွက်အသေးသေးဒေသအသေးသေးကျောင်းတိုက်အသေးသေးတို့၌ပရင်းသောဆံပြောမွေလရာမှုကြလျက်ပရိယပတိပသာသနာတာဝန်နှပြတို့ကိုကြိုးစားမဲ့ရောပွားများအထုတော်မူကြသည်နာငရာအရှင်မြတ်တို့၏ဘောရိတ်ကံရိတ်မေတ္တာရိတ်ဩဝါဒရေတုကိုခံယူပြီးမြေမီမြုပ်ပါယမေယပါရွာအမိရွာပါနာယကလူချင်းမဲ့အပေါင်းတို့အားဥဒိတမန်းစင်လျက်ဆွမ်းတကာဆွမ်းအမအလူတကာအလူအမကျောင်းတကာကျောင်းအမဘေရတကာဘေရအမဓမ္မဒါနကုသိုလ်ရှင်အသေးသေးတို့၏ပစ္စယနုကာကိုခံယူကဝေယဝဆလူငယ်မောင်းမဲအပေါင်းတွေလောအားဒါနဝခံယူလျက်အလုံးမြွတ်နဲ့ဌာနရက်ခွင်အပိုင်တော်ငူဝါလံမိသားစုများ၏အမြတ်ဆုံးသောတရားအလုံးတော်ကကောင်းညတိုင်းတိုင်းပေးလူရာဝဲယနေ့ပထမအဦးဆုံးသောညာဤပထမအဦးဆုံးသောညာအပေါ်၌ယနေ့ရဝဲအတိတ်တိမတရားနာတရားတိုင်းကြောက်တော်မူလာကြတဲ့အလုံးသောအမေဘညီကုံမောင်နှမဆွေရာမျိုးတယောဂိသူတော်စင်အလုံးတို့အားဘုန်းကြီးများကျေးဇူးဆက်ဟောကြားရမည်တရားကတော့နိဒာနဝကသံယုတ်ပါဠိတော်ပဋိစ္စသမုပ္ပါဒခန်းနဲ့သစ္စာသံယုတ်ပါဠိတော်ခန္ဓာဝကသံယုတ်ပါဠိတော်နဲ့ဓမ္မသင်္ကနိပါဠိတော်ဝေဒတိမေအထကဒာနဲ့မဟာတိကမဟာတတိပဒံပါဠိတော်တို့ကိုအခြေခံ၍ဟောကြားအပ်သောဝေပံပြုပါကံလေးဖြာတရားတော်ဤတရားတော်ကြီးကိုမဟာကျာသိမိမနာကျာကျာသိမိတရားပိုင်ရှင်ပြစ်တော်မူသောသုံးလောကထွတ်ထားသဗ္ဗေညုမြတ်စွာဘုရားရှင်ကိုရောမြတ်ကြီးဤဂုဏ်တော်ကိုအာရုံပြုပြီးတော့နမောတတသုံးချင်ဖြင့်ညဉ့်ညာဖျားဖျားကရလိုက်ကြပါအောင်စုနမောတတဘဂဝါတော်ရတဟတော်ဓမ္မတံဘုဒ္ဓံနမောနာတော်ဝါရှင်တော်မြတ်ဗုဒ္ဓ၏အလိုတော်ကြာကျေးဇူးတော်အရှင်အရဟတတ္တစုဖြစ်တော်မူသောမောဂုတ်ဆရာတော်ဘုရားကြီးဉာဏ်တော်ကိုဥဋ္ဌိမထားပြီးဟောကြားနာကြမှာဖြစ်လေတော်ကြောင့်ဆရာတော်ဘုရားကြီးရေတာတိကုံးတော်မူခဲ့သောမုလနှပြလင်္ကာဆောင်ပုဂ္ဂိုလ်ညီညာဖျားဖျားရွတ်မှတ်ပူဇော်ပြီးတရားပွဲစလိုက်ကြရအောင်မောလာနဲ့ဖျားသစ္စာနဲ့သူလေကိုအလွာဟင်နာစနမတေကိုမြာနဲ့သုံးမအစနဲ့ရမုလာဝတ်တော်ဝနဲ့ကာလသုံးပြချင်းရနဲ့
nhân đa đó ý địa bộc hiện sẽ chán nản lo thái bị hóa chân là đàn đó để á trả mạng nhà của ai em đó bác sẽ nói qua về sẽ lên ai yêu mà tan này già bà bị cho á lòng nhà đi nhà vui đi đi mà để á nã để á thấy cho nhà là già đẹp á lòng đó mi bà như con mắt mà suy ra nhớ đại yếu thì tôi đó sẽ miễn niệm được không ạ giác quan tôi giác quan ta nhớ đó tôi nhớ đó ta nề tôi nề ta trái tôi trái ta các bạn tôi các bạn ta tất cả anh nam đã á lòng cố ý chăm má chén xây chăn ná chén hay là lâu ấy chỉ là tan xin chín nè biết sống gia vị đi em bảo là ý khăn đan nè về xin làm nhà bồ tát hỗ trợ đâu một cái gì nhất thiết sa đảm bảo được làm nhà cô na lẽ na này cha bà gì na lẽ đại lẽ ti cha bà gì ti lẽ đại lẽ chính giảng chư cụ quan nhà a thô bi ý bảo là ý khăn đan nè về ari ya bồ tát tu bồ tát miệt tu ra gang yết đan na ari ya a si chỉ đi phi cha bà gì lo thiết sa đảm bảo được chư mà sa mi ma mệt đa a di đà mệt đa vân đa mi sư hữu xóa mệt đa phu lo a pa re a lo chan ma chan da ta tân na biu đa mu nai cha ba si mệt đa a di đà mệt đa vân đa mi sư hữu đa mệt đa phu lo bi bi sư ro tu a lo đa mi ba ni go ma na ma sư ro mi ro mi a bồ tát nhà Jesus sa hỗ trợ em mẹ, tây á alu do bi em mẹ, tây á nam mẹ ga, bà đây là, vui phan biu ga, can lê phia, biu vào bà đây là, ê đi vui phan biu ga, can lê phia, sư đệ tây á đó chứ cô, bà tu có cháu biu bị đó họ bà đây là sư em, tu bây giờ xin cô làm nhà chị ta vui đi biu mà sư đệ vui cháu mà, cái ông sanh biu mới là đó muốn nề đệ chém mà. Bông nan nè tìm yá sư rè tăng ngay dân nè yá của cháu bíu bí đò mạ thì đi yá phép bò lại yá rè lúc mà yá mẹ nó à rò bông nà sư rà gà tù gà nóa lưu chân lù tà sê sê gà nè bí đò bà lưu chân à lè nóa lưu chân à nóa rè lưu bè u gà mạ chú yí tà thà rè nóa rè lưu bè lì bè thà bì tòa rè nóa rè lưu bè mẹ gù bè sà rè nóa rè lưu bè là ở đây miền miền mà về ấy thế, à bây giờ nói đến lúc này bao giờ mà mua về bốc bỏ, thì nói rồi em mua nhà đã có lâu chưa, à là nói chứ gì bây giờ cái tuần này khoai hết thế, sao chỉ đi ăn mì mà về, nói rồi mua nhà công chưa, ta cả tuổi này ta nghe chứ bây giờ bên này à, à bên này là tuổi khuê lâu chưa, thế bên này bao lâu chưa, khuê lâu chưa nào. Khuê đi lưu bè bì chuyên mà xa rè, khuê đi lưu bè ưu rè, hào rè. Khuê đi chinh nhìn đuôi rè, khả mạ tà kà rè, ta ưu rè, hào rè, khu rè, ấm ưu yà, gông lúc đạp bò bè. À rà bì chuyên mà lè xa rè, bè bù bò ế đè xa đi áp bè. Tà lô hôn nè, tà lô khuê lưu nò lưu chen là lạy gà, nè bào tông xe tông nè, nè bào mà lao chà. À rà tông xe tông nè chà rè, đi chinh nhìn chinh là gà khuê lưu chen nè chen nò lưu chen nè chen. Thân nhân đơn nhị cha đó tên đi ra gần đi bị đâu mà bồng nào giờ hết tăng ngày trên bồng nào mà lẽ quá à đồ tao với tiền nhiều quá nhà nhị có đâu mà sửa đó giàu là được quá mẹ này cha bún nào quá cha mà bỏ thì cha đó cha mà đấy mẹ biết rồi thì nhà nhị có đâu mà gặp quá tôi nói rồi nhà nhị có đâu mà được tông nào bỏ phong môn đó rồi tôi nói con nó phong môn nào yêu tiền để lấy sự tham nhã mình nên này xin nó mía bảo trả giờ cái điều công môn này xin ông nhà bồ tát cố tu lo nên nhà cha đó ba đa cả lẽ mà tu ra cả cha tu ra nhà nhị có làm lo tu lo tông nhà anh nói tu giáo là được quá biết đâu mẹ hơi biểu gì cả tu lo công này được có là quá siêu như lẽ tu lo công này biết đâu tu tu nhà đi cả lẽ tu bảo anh cha này lo lẽ lưu ra tu lo biểu cha này quá ta trong lúc quá nhà này cha lo xem mẹ tớ bây giờ đi không mà tiền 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 để mi đó, à là tiền là toàn trả đấy mà, ở lúc về đang mở đi tiền là mở đi, nên là miền tuyền này à, ít à mà biết đâu, à là mà biết lấy số lượng mà miền sinh ra chỉ để quá, mấy nè ngàn nè cả,
ခွေးလိုနွားလိုကျင့်လာလိုက်တဲ့အချင်းကြီးကမင်းနှစ်ပေါင်းလဲ30ကျော်နေပြီကွာအဲ့တော့ဘာမှလည်းထူးထူးခြားခြားကြီးဖြစ်ပေါ်လာတာလည်းမရှိဘူးအေးဟုတ်ပြီအဲ့တော့မင်းကဘာဖြစ်ချင်လဲငါရန်ကြီးကောရမနဲ့တွေ့ရင်ငါမေးချင်တာကွာမင်းဘာဖြစ်ချင်လဲဩကွာတငယ်ချင်းရတဲ့ငါတို့ခွေးလိုနွားလိုကျင့်နေတဲ့ဒီအချင်းကြီးဟာတကယ်ကောအကျိုးရှိမရှိပေါ့ကွာဟုတ်ပြီမင်းကတော်မီးတော့အကယ်၍အရင်ကြီးကောရမကမင်းနဲ့ငါနဲ့ကြည့်နေတဲ့ဒီခွလွန်နာလို့ကျင်းတဲ့ကျင်းကိုဒါအကျိုးမများပါဘူးအလကားအကျင့်မှလို့ပြောရင်ဘယ်လိုလုပ်မလဲဟာကွာမင်းကလည်းခက်တာပညာရှိသူတော်ကောင်းကမကောင်းဘူးဒါမဟုတ်ဘူးလို့ပြောရင်မပြင်းရမှာပေါ့ကွာမင်းကလည်းမင်းမှပြင်းရတဲ့တတ်တည်ရှိလို့လားတကယ်ချင်းအာမင်းကလည်းကွာမမှန်တဲ့တော့ပြင်မှာပေါ့ကွာမင်းကလည်းအကျိုးမများရင်တော့ပြင်မှာပေါ့အေးပေါ့မင်းပြင်ရတဲ့တတိရှင်တော့မေးပေါ့ကွာမပြင်မဲ့တူတူကတော့မေးမနေပါနဲ့တကယ်ကြီးဟာသူ့အလုံးရှုပ်တာရှိတာပဲဒါနဲ့တနေ့ကျတော့ဘုရားရှင်ကိုယ်တော်မြတ်ဒီဆုံးငံကြွဆုံးငံကြွတော့ပုံနှံနဲ့တနေ့ရတဲ့လမ်းမှာပပင်းတိုးရတာကြာအိုးရှင်ကြီးကတော့မခဏလေးနေပါဦးမေးခွန်းလေးမေးစရာရှိလို့ခက်တဲ့ကောင်းလေးကွာဒါဆုံးငံချက်ကြီးကွာဘုရားရှင်ကိုယ်တော်မြတ်ကြီး၄ချိန်၄ကပယ်ချသူကလည်း၄ချိန်၄ကတောင်းမန်းနောက်တော့အော်မင်းတို့တော့ခက်တဲ့ကောင်းလေးတွေကွာခက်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 ဘာမေးချင်တာလဲမေးဒီလိုပြဒါကျွန်တော်တကယ်ချင်းပုံနာပုံနာပုံနာသူနွားလို့ခြင်းနဲ့အေးဟုတ်တာငါမြင်တာပဲသူနွားလို့ခြင်းအဲ့တော့တခြားမဟုတ်ပါဘူးယန္တိကရမရေဟိုသူနွားလို့ခြင်းရင်သိရင်ဘာဖြစ်မှလဲဟင်မင်းရလဲကွာဒီမေကွန်ကြီးငါလာမေးနေနေပါမဲတငယ်ချင်းကဘာဖြစ်လို့ဒီနွားလို့ခြင်းလာလဲဘာယူနေခြင်းလဲအော်ဒီလိုပေါ့ယန္တိကရမရေကျွန်တော်တို့ရဲ့အထက်ကဆရာကြီးတွေကလူတိုင်းမချင်နိုင်တဲ့အကျင့်ဒီလိုနွားလို့ကျင့်လို့ရှိရင်ပစ္စုပန်မှာလဲစီဝါရေးတက်မယ်နာမည်ဂုဏ်သတင်းနဲ့ကြော်ချမ်းမယ်လက်လာပါလဲပေါ်မယ်ဒီကျင့်စဉ်နဲ့ကျင့်ပြီးတော့တည်ရင်သူကတိမှတစ်ဆင့်နိဗ္ဗာန်ရောက်မယ်ဆိုတော့မှအဆရာကြီးတွေအဲ့လိုပြောပြီးကျင့်ခိုင်းတော့ကျင့်နေတာပါဩဒါမင်းတို့ဒီယူနဲ့ကျင့်တာပေါ့ဟုတ်ပါတယ်ခင်ဗျအဲ့ဒါဆိုရင်လည်းကွာဒီမေခွန်းကြီးငါမမေးပါနဲ့ဟုတ်ပါဦးယန္တိကရမရေတိကျင်လုံးလုံးပါပြောပါမှားရင်လေကျွန်တော်တို့ပြင်မှာကဲမင်းအဲ့လောက်တောင်းမှန်မှာတော့ငါပြောမယ်ပင်နီယမင်းတငယ်ချင်းပုံနာလေးနွားလို့ကြင်ပြီးသေးရင်နွားပဲဖြစ်မယ်ဟေ့နွားလို့ကြင်ပြီးသေးရင်ဘာဖြစ်မလဲကျေကျေပြောနွားလို့ကြင်မီသေးရင်ဘာဖြစ်မလဲ။ဟုတ်တယ်ပါဗျာ။မင်းတကယ်ကြည့်အဲနွားဘွားကသေးရင်အဝိစိကြမယ်။နွားဘွားကသေးရင်ပဲကြ။ဝိစိကြပါဗျာ။ငိုလိုက်တာ။ပုံနာကျွတ်ကျွပအောင်လို့ငိုတယ်။အဲ့တော့မြတ်စွာဘုရားပြောတယ်ဟေးသင်နီးယ။မင်းငါပြောတယ်ကွာ။ဒီမေခွန်ကြီးငါမမေးပါနဲ့လို့ပြောနေတဲ့ဂျာတဲ့ကအခုမင်းငါ့ကိုမေးလို့ငါဖြေလိုက်ပြီဖြေလိုက်တော့အခုမဲတငယ်ချင်းချွတ်ချူပါအောင်ငိုပြီအကြရလေးပုံနာကမော့တယ်မော့တယ်ပြီးတော့ဖခင်ရဲ့ခြေတလုံးလို့သူ့ရဲ့ကိုလုံးကြီးနဲ့ပုတ်ခြေတလုံးကြီးသူ့ရဲ့ကိုလုံးကြီးနဲ့ပုတ်ပြီးတော့မှတခါတည်းပဲဖခင်ရဲ့ခါတဲ့ခြေပမိုးတော်ကိုလည်းပဲခါတဲ့သူ့ရှာနေရပြီးတော့မော့တယ်မော့တယ်အိုးယန်ကြီးကတော့မအရှင်ပြောလိုက်တဲ့မေခွန်းအဖြေကိုစိတ်နာလွန်းလွန်းရင်နာလွန်းလွန်းငိုရတာမဟုတ်ပါဘူးနွားလိုလဲခဲရခဲစက်လဲကျင့်နှစ်ပေါင်း33နှစ်ကြာအောင်လည်းပဲပမပမဆစ်စင်ရဲ့ရဲ့မိုးရွာစုံနေဘူးအချောက်နဲ့နွားလိုလဲကျင့်ရသေးတယ်တေတော်လဲနွားဖြစ်ရနွားဘဝကပေးလေအဝိစီကြာရမယ်ဆိုတော့အလွန်မတန်နဲ့နာလွန်းလို့က
con lo nuare a chi ne non mi ho lo nei giarava se gli coramai a piego se in allo lo nei giaramo bau tu non le tocco mi piace la mia mi mena la ba me me lo o da tu non te ne gente mia tu le quello gene ma mi andava a mettere che quello gene ne va a mettere che va lo quello gene ci non lo vuoi po' lui dai ma c'è nai ne di quello c'è nai a c'è ngò c'è ntong lo si pensa un po' ma le si va a la la va tutte nemmè con ren c'è già mi lo tava ca a c'è a tempe a c'è nè le mia me di quello c'è nai a c'è nai te ye tu che ti ma te se ne ma ya me ကျွန်တော်တို့ ရဲ့ ဆရာ ဆရာ ကြီး တွေ ရဲ့ အဆုံး မ ဩဝါဒ နဲ့ သူ ခွင့်လို့ ကျင်တာ ပေါ့ ဒါမြင် လက်ကွာ ဒီမေကိုကြီး ငါ မမေး ပါနဲ့ ဘောပေါ့ရာ ဖြစ်ပြီ ပါ မှားရင် လည်း ပြင် မလို့ ပါ ကဲ မင်းတကယ်ရင် သိနေရ ခွင့်လို့ ကျင်မီ သိရင် ခွင့် ပဲ ဖြစ် မှာကွာ ဟေး ခွင့်လို့ ကျင်မီ သိရင် မပါဖြစ် ရရပြောခွေးလို့ကြင်မီသိရင်ဘာဖြစ်လဲခွေးလို့ပါဗျာခွေးဘွားကသိရင်ဝိစိကြခွေးဘွားကသိရင်ဝိစိကြပါဗျာငိုလိုက်တာတင်နီယသူကြည့်ပါအောင်ငိုတယ်ဟေးပုံနာမင်းငါပြောတယ်ကွာဒီမေကိုကြီးငါမမေးပါနဲ့လို့အတဏံပြောရင်းနဲ့ကြတဲ့ကမင်းကငါမေးတယ်မေးတော့မှဖြေလိုက်ပြီဖြေလိုက်တော့မင်းတကယ်ကြီးအခုငိုနေရပြီ အကျရလေတင်ရတော့ခွေးလို့ကျင်းတဲ့လူဆိုတော့အာခါရခွေးလို့ပဲဖရာရဲ့ချမမောတော်ကလည်းရှာနေရမောတယ်မောတုခဏကိုလုံးကြီးနဲ့ဖရာရဲ့ခဏကိုပုတ်ခြေလုံးကိုပုတ်မောတယ်မောတယ်အိုးယန်ကြီးကတော့မအကျွန်တော်မျက်ရည်ကြရတာကယန်ကြီးကတော့မရဲ့ဖြေလိုက်တဲ့ပေါ်စိတ်နာလုံးမပါဘူး တလောက်ခဲရခဲစလေကြည့်ရတဲ့တေတော်လဲခွေးပြခွေးဘွားကတေတော်အဝစီကြမယ်ဆိုတော့အလွန်မတန်နဲ့နာလွန်လို့နေကြတာပါနားလဲပါပြီသဘောပေါက်ပါပြီယန်ကြီးကရမရှင်ကျွန်တော်တို့ကိုလေယန်ကြီးကရမဟောနေကြဖြစ်တဲ့နိဗ္ဗာန်ရောက်ကြောင်းတရားဆိုလားပါဆိုလားလူတွေပြောပြောနေတဲ့တရားလေးလေးရှင်မြန်နေတိုင်းဟောတယ်ဆိုလားပဲကျွန်တော်ကြားသိနေအဲ့လူတိုင်းနဲ့သက်သဘောကျနေတဲ့အဲ့နိဗ္ဗာန်အောင်ကြောင်းတရားလေးဟောပြစမ်းပါပုံနာနဲ့တင်နေရဘယ်ရောက်ကြောင်းတရားရှောက်ထားတာလဲနိဗ္ဗာန်ရောက်ကြောင်းတရားကိုရှောက်ထားနိဗ္ဗာန်ရောက်ကြောင်းတရားကိုရှောက် ชอบดําเนี้ยสอเปียกางาเมนุก็นิพพานยอมจองเตยได้ยัดมโหไปไหนกูฮายันนี่กรมะยาไอ้หลุยไม่ลุบป่ะเนี่ยเปียต้อมมันมาเลยหอบไปซะมานิพพานจองเตยอืมงาเมนุก็นิพพานจองเตยได้ยัดมโหไหนกูฮาบาไปรู้เลยยันนี่กรมะยาบาพี่ยังไม่เลยเมนุ ဒီခွေးလို့နွားလို့ကျင့်တဲ့အချက်မင်းတို့တကယ်ကျင့်နေအောင်ကျင့်လာတာဘယ်လောက်ကြာလဲ33နှစ်ပေါ့ရန်ကြီးတော်မှာစဉ်းစားကြည့်လေကွာလူတယောက်ဒီလောက်ဒီမာရွေးနေတဲ့ဒိဋ္ဌိအယူအဆကြီးကိုသုံးနှစ်33နှစ်လုံးလုံးကျင့်သုံးမှရုတ်တရက်နိဗ္ဗာန်ရောက်ကြောင်းတရားကိုတရားရိုက်သွားမှာဆိုရင်မင်းဒီဒိဋ္ဌိအယူအဆကြီးခံနေရင်ဘယ်လိုနည်းနဲ့မင်းတရားတို့တရားမြတ်သောတာပန်အရိယာဖြစ်နိုင်မလဲကွာ ဘယ်လိုနည်းနဲ့မင်းနိဗ္ဗာန်အောင်ရနိုင်မှာလဲဒါကြောင့်မလို့ဒိဋ္ဌိရှိနေတဲ့ပုဂ္ဂိုလ်ကိုငါနိဗ္ဗာန်အောင်တရားတိုက်ရိုက်မဟုတ်ဘူးကွာဒိဋ္ဌိရှိနေတဲ့ပုဂ္ဂိုလ်ကိုမြတ်စွာဘုရားနိဗ္ဗာန်အောင်တရားပါတယ်လေဒိုက်ရိုက်မဟုတ်ဘူးပါရှိနေလို့လားရှိနေပါဘူးကောင်းပြီဒါကပုံနာနဲ့တင်နေရဖုန်ကြီးရလေဇာလံဝတ္တုတကုတ်ကိုထုတ်ပြီးတော့မှစကားပြောပြီဆိုရင် ယောဂီတို့အတွက်နဲ့တိုက်ရိုက်သက်ဆိုင်မှုအကျိုးကျေးဇူးမများရင်ဖြော်ရည်ရည်တစ်ခုနားထောင်လို့ကောင်းရုံတာရုဒန်းကပြန်ရုံနဲ့တော့ဘယ်တော့မှအဲ့ဆလံဝတ္တုဘုန်းကြီးထုတ်ပြီးဟောရည်တော့မှမရှိဘူး
ယောဂီတို့အတွက်ကျိုးစုများမဲ့ပြင်စရာစင်စရာရှိမှဘုန်းကြီးဟာအဲ့ဒီဇလံဝတ္ထုပုဂ္ဂိုလ်ထုတ်ပြီးတော့မှပြောလိဟောလိရှိတယ်စင်စားချင်အဲ့ဒါယောဂီတို့လည်းပဲမသိတော့ယောသားစွာယတ္ထဗလံယတ္ထမုံလယတ္ထအကုဒလံယောဟန်ဧဝမကသိဆိုတဲ့အတိုင်းမိုက်တိအလျောက်တွေ့ဝေတိအလျောက်မလိမ္မာတိအလျောက်မတိတိအလျောက်ဟုတ်တက်ကိုကွယ်နတ်ကိုကွယ်ကြက်ကိုကွယ်ကွာရင်ဥတိကွာလက်ချမီဆိုင်ပါမှာဟာရီခရစ်တာဘုရမဟိန္ဒရာ38မိနစ်ဒီကိုကွယ်ထားတာတချို့မရှိလားရှိလားရှိပါဗျာရှိတယ်အဲ့ဒီ38မိဆိုတာယောဂီတို့အားလုံးဟာပိတ္တာရီကြည့်တယ်ဗာရီကြည့်ပိတ္တာရီပါဗျာအမှန်တော့လူတယောက်အောင်မြင်တယ်တိုးတက်တယ်ကြီးဝါတယ်ဆိုတာကံနဲ့ကံရဲ့အကျိုးပေးပြောပါလေကောင်းတာလုပ်ရင်ကောင်းကျိုးပေးမယ်မကောင်းတာလုပ်ရင်ကောင်းကျိုးပေးမယ်ကောင်းတာလုပ်တဲ့နေ့ကောင်းတဲ့နေ့မကောင်းတာလုပ်တဲ့နေ့မကောင်းတဲ့နေ့ဒုနေကတံဒုမင်္ဂလံဒုဘာဘာတံဒုဥဋ္ဌိတံဒုက္ခနာဒုမောဟတ္တသာသူယေတံမြမဇာရိတုကောင်းတာလုပ်တဲ့နေ့ကောင်းတဲ့နေ့မကောင်းတာလုပ်တဲ့နေ့မကောင်းတဲ့နေ့ကုသိုလ်လုပ်တဲ့နေ့ကောင်းတဲ့နေ့အာကုသိုလ်လုပ်တဲ့နေ့မကောင်းတဲ့နေ့ညာစွာဘုရားကကောင်းတဲ့နေ့နဲ့မကောင်းတဲ့နေ့ကိုကုသိုလ်နဲ့အကုသိုလ်ခွဲပြ။ဘာနဲ့ပါခွဲပြလဲ?ကုသိုလ်နဲ့အကုသိုလ်ခွဲပြ။ကုသိုလ်လုပ်တဲ့နေ့ကောင်းတဲ့နေ့အကုသိုလ်လုပ်တဲ့နေ့မကောင်းတဲ့နေ့။ဒါညာစွာဘုရားကဒီလိုခွဲတယ်။ယမနအယူကတော့အဲ့လိုမဟုတ်ဘူး။ရဲ့ရာဇာတိကောင်းတဲ့နေ့ပြတ္တတာတိမကောင်းတဲ့နေ့။ရဲ့ရာဇာတိပြတ္တရာသည်ကောင်းတဲ့နေ့မြတ်စွာဘုရားကတော့ကုသိုလ်လုပ်တဲ့နေ့သည်ကောင်းတဲ့နေ့အာကုသိုလ်လုပ်တဲ့နေ့သည်ကောင်းတဲ့နေ့ဒါကမြတ်စွာဘုရားအဆုံးအမပါဗျာဗျမနဝါဒအဆုံးအမကရေရာသာသည်ကောင်းတဲ့နေ့ပြတ္တရာသည်မကောင်းတဲ့နေ့ဒါဖြင့်မေးရအောင်မယ်မှန်မှန်လိမ်ဖို့ပြင်ထားဒုဒ္ဒရာကောင်းတဲ့ကောင်းသောနေ့နဲ့မကောင်းသောနေ့ကိုခွဲခြားယုံကြည်လက်ခံကျင့်သုံးတဲ့အခါမှာဖယားအယူကိုကျင့်သုံးလက်ခံသလားဗျာမဏအယူကိုလက်ခံကျင့်သုံးသလားဗျာဗျာဗျာကျေကျေမိုးအောင်အောင်လာနော်ကြည်ပြောစောင်းနေကြီးတရားနာအုပ်ချလိုက်တယ်မဟုတ်ဝါမှန်မှန်ပြောဟမ်ဘုရားယူဘုရားယူခီးထွက်တော့ဘယ်နေ့ရွေးထွက်ဗျာပြောပါကဲကဲလွတ်ပါကဲလွတ်ပါဘယ်နေ့ရွေးထွက်ဘာလို့ရရတာရွေးထွက်ဘာလို့ရရတာရွေးထွက်တော့ကောင်းတဲ့နေ့အိမ်ရောက်တော့ဘယ်နေ့ပနဲ့ရွေးရလဲမင်္ဂလာအဆောင်တော့မသာဘူးတော့ပြေတဲ့အချိန်ကျတော့ကျမရဲ့ရစာကျမနေကောင်းရမြတ်ယူပြီးသွေးမယ်လို့ပြောပါလားဟင်စဉ်းစားလေရဲ့ရစာဒီကောင်းတဲ့နေ့ဆိုတော့မှအာအမြကင်းပေးရှိအောင်လို့ရဲ့ရစာနေ့ခီးယူမထုတ်လားထွက်လားဟုတ်တယ်ဟုတ်တော်တဲ့ကတပုံတမရတွေကလည်းသူတို့ကလည်းဒီဟာယုံကြည်ချက်ရှိတယ်လေအဲ့ဒါသူတို့ကောင်းဆောင်ကလည်းဟေးကောင်းနေမင်းတို့ပြက်တရန်းနေ့ထွက်မတိုင်းနဲ့ရဲတွေစစ်တပ်တွေနဲ့တွေ့အနေများတယ်မင်းတို့ရဲရစာနေ့ထွက်တိုင်းဘယ်နေ့ထွက်တိုင်းတို့ကလည်းဘယ်နေ့ရွေးထွက်ကွက်တီပဲဟိုကလည်းရဲရစာဒီလည်းကွက်တီပြတာပဲရဲရစာဒီမကောင်းတဲ့နေ့လားကောင်းတဲ့နေ့အဲ့ဒီရဲရစာကောင်းတဲ့နေ့တံပရာသေးစားရင်ဘယ်လိုနေဟောကောင်းတဲ့နေ့စားပါတယ်ဆိုမှချိုလိုက်လေချိုလေရှင်နဲ့တံမရာကိုချိုအောင်များဟဲ့ဒီရေရစာလုပ်ပေးနိုင်သလားလုပ်ပေးနိုင်ပါဘူးပြတ္တရာနေ့ထញံစားရင်ဘယ်လိုလဲပြတ္တရာနေ့ဤပါဆိုရှင်လိုက်လေချိုတဲ့အမျိုးကရှင်တဲ့အမျိုးကရေရစာပြတ္တရာဘာလုပ်ပေးလို့ရကြောက်ခဲရည်တဲ့ပြစ်ချိုက်ပေါ်စေတည်းပေါ်စေတည်းဆူတောင်းလို့ရမှာမရပါဘူးခင်ဗျာ
ပါမောင်ကလေးရေးတဲ့ပြကြနစ်စစ်သတိနစ်စစ်သတိဆူတောင်းလို့ရမှာရပါဘူးပေါ်တဲ့မျိုးကမစ်တဲ့မျိုးကရပါဘူးရေးရစာပြဒနာနဲ့ဆိုင်သလားဆိုင်ပါဘူးဟာကိစ္စတစ်ခုသွားရမယ်ဆိုနဂါးအမီးလဲရတဲ့နဲ့ခေါင်းလဲရတဲ့နဲ့ခွေးရတဲ့တကူလုံးခွေးရတာနဲ့အလုတ်ကိုရှုပ်နေတာပဲသူတို့ဟမ်အိမ်ဆောက်တဲ့ဆိုဘယ်အသားနဲ့မခင်ကောင်းမှုဘယ်အသားနဲ့လေကားမထူကောင်းမှုဘယ်အသားနဲ့ရမမလုတ်ကောင်းမှုဘယ်အသားနဲ့ဥယျာဉ်မလုတ်ကောင်းမှုဒုက္ခတာဘယ်အသားနဲ့ဘာမလုတ်ကောင်းမှုလုတ်နေတာဟိုတရုတ်ကအမြက်ကလန်တူတာပုံရောဟမ်ဟုတ်ကောရလားစဉ်းစားဗျအဲ့ဒီခက်နောက်ပြန်အတွေးခေါ်တဲ့နဲ့လူတွေကဒုက္ခရောက်အဲ့တော့မြတ်စွာဘုရားပြောတယ်အတ္တိအတ္တနောနာတောကိုယေနာတောပရောတိယအတ္တနာဟေတုတ္တတေနနာတံလဘတိဒုလပံလူသားလျင်ဒီကလူသားလျင်ကိုယ်ဘဝရဲ့ပဲ့ကံကိုယ်သားလျင်ကိုယ်ဘဝရဲ့ပဲ့ကံကိုယ်ဘဝရဲ့မရှိတသောအတ္တယေအတ္တနောနန္တောအောင်မြင်တုတ္တကြီးပွားခြင်းဘုသူမအာမကုန်နဲ့ကိုယ့်ကိုယ်အာကိုလေရှင်းလို့ရှင်းလားရှင်းပါဘူးဒုနကတံသုမေကလံကောင်းတာလုတ်တဲ့နေကောင်းတဲ့နေမကောင်းတာလုတ်တဲ့နေမကောင်းတဲ့နေအောင်မြင်တဲ့တုတ္တတဲ့ကြီးပွားတယ်ဆိုတာကအဲ့လိုခွေးလို့နွားလို့ကြင်လို့အောင်မြင်တို့တက်ကြီးဝါတာဟုတ်ရဲ့လားဟုတ်ပါဘူးဗျာဒါကုတ်ကွက်နကုတ်ကွက်ချက်ကုတ်ကွက်လို့အောင်မြင်တို့တက်ကြီးဝါတာဟုတ်လားဟုတ်ပါဘူးနှုတ်မြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးကလေမင်းတို့ငါ့ကိုကိုးကွက်လို့ရှိရင်လက်လာပါပေါ့မယ်အန္တရာယ်ကင်းမယ်ဘေးရှင်းမယ်လို့များဖုံဖုံတို့လေပိဋကတ်သုံးပုံနဲ့မှလေ့လာကြတယ်တခါမှမြတ်စွာဘုရားအဲ့လိုမျိုးပြောပြီးစီရင်ရခဲ့တာတခါမှမတွေ့ဘူးတခါမှမတွေ့ဘူးမင်းတို့ကိုလက်လာပါပေါ့ဖို့ရခဏထားပါကွာတဲ့ငါကူကစွန့်တက်မအောင်မစားတဲ့အခါမျိုးတွေရှိနေတယ်ကွာ။ဟိုကောတံမီတုတ်မြတ်သွားကြည်အဘိဓမ္မာဆောင်ယဟန်နဲ့ဝိနည်းဆောင်ယဟန်နှစ်ပါးရံပြလိုက်တာဘုရားကိုကြောက်မနေနိုင်ဘူးပလလဲတော်တဲ့သွားနေတာတဝါတွင်လုံးအဲ့ဒီမှာပလလဲစင်ကြီးကပဲဝေယဝဆရတဲ့ပြုလို့ဘုရားရှင်ကိုရောမြတ်ကြီးတဝါတွင်လုံးတည်တည်ကြီးဖုံးပေးနေရတယ်။အဲ့ဒါမြတ်စွာဘုရားကပြီးတော့ဒီကောတံမီကိုပြန်ရောက်တဲ့အခါကျတော့တော်ရဲကနေပြန်လာတော့မှမြတ်စွာဘုရားပြောတယ်အဲ့ဒါငါဘုရားဝွကျွေးတင်နာပါကျွေးတင်တာတိတန်ကနှစ်ချမ်းကွဲရမှာငါဘုရားရဲ့လက်ထက်မှာပဲဝွကျွေးတင်ပြီးနှစ်ချမ်းကွဲရမှာတဲ့ပြီးတော့ဒါတွေကိုအကြောင်းပြုတော့ငါတော်ထဲမှာပဲနေတော့တည်တည်ကြီးကြီးစားရမယ်ဆိုတာလဲငါကွဲဒါဝွကျွေးတင်တာဟေးတဲ့ပါကျွေးတင်တာလဲတဲ့ရှိရနဲ့ကောင်းကောင်းမစားတာဘာတင်တာလဲလဲဒီလိုပါပဲယောဂီတို့တတ်တတ်လို့ဆိုတာကြီးကိုဟိုပြောတည်ပြောပြောပြီးတော့မှချိန်မိပြီးစားနေတယ်အဲ့ဒါဝွကျွေးတင်တာလို့သာမှန်ပါကျွေးတင်တာအဲ့ဒါတချို့ကနားမလည်ဘူးတတ်တတ်လွတ်စားရင်ကိုယ်ကိုယ်ကိုစားခြင်းစားပါတတ်တတ်လွတ်စားတော့အတိရွတ်သေးနဲ့စားတော့အစီအစိတ်နဲ့နည်းမှန်ပြအသွေးသားတွေတန့်ရှင်းမှန်ပြဟုတ်မလားဟေ့ကိုလက်စထရောတွေကျဆင်းမှန်ပြဟောတွတ်သူထက်သည့်အားလို့သာတော့ဟိုကျန်းမာရေးအထောက်အမှန်တော့ဖြစ်တဲ့ကိစ္စမှာဖြစ်ပါတယ်တွတ်သူဒါတော်မှအသားဓာတ်တိတ်အားနဲ့လာတချို့ဆရာဝန်ကြီးတွေကသိမကြိုက်ဘူးအသားဓာတ်တွေနည်းနည်းဖြစ်တင်ပေးစေခြင်းနဲ့အသက်ကြီးတဲ့လူကြီးတွေကိုဒီလိုတော်မှဆရာဝန်ကြီးတွေကပြောပါတယ်ကက်ထားလိုက်တော့တချို့ကလွန်လောကကိုကိုတတ်တတ်လွတ်စားစားဘာမျိုးစားဘာမျိုးဒါပေမဲ့ယုံလို့လွန်ကဲတာအယူဝါဒကမှားတာတတ်တတ်လွတ်စားရင်ကုသိုလ်ရတယ်အဲ့ဒါကကုသိုလ်ရတယ်လို့ယူလိုက်တာကမှားတာတတ်တတ်လွတ်ကဘာမှမပြည့်ဘူးတတ်တတ်လွတ်စားတာစားအကုသိုလ်ရတယ်လို့ယူလိုက်တာကဘာဖြစ်တော့မှားတယ်တတ်တတ်လွတ်စားလို့ကုသိုလ်ရတယ်ဆိုနွားတွေပါစားတယ်မြက်ကပါတယ်ဟဲ့နွားတွေကုသိုလ်ရကုန်မှာပေါ့စဉ်းစားလေမူရောစဘာနဲ့လုတ်ထားတဲ့ဘီယာဘီယာကလည်းတတ်တတ်လို့အာလူကျော်ကလည်းတတ်တတ်လို့ဖဲဘီယာနဲ့အာလူကျော်မြည်နေတဲ့အယက်သမားဘာဖြစ်သွားမလဲကုသိုလ်ရသွားမှာပေါ့ထရေကလည်းတတ်တတ်လို့ပဲကြီးတော်ကလည်းတတ်တတ်လို့ဖဲထရေသမားတွေဘာဖြစ်မှာအယက်သမားတွေဘာဖြစ်ကုန်ကြည့်ချက်လည်းပြောကြအောင်နော်တတ်တတ်လို့စားရင်ကုသိုလ်ရတယ်ဆိုစွတ်စွတ်ပြောမနေနဲ့ဟုတ်ဗျရှင်းလို့ရှင်းလာရင်စဉ်းစားလူတွေမှားနေတာပြောတာဟာတတ်တတ်လို့စားတာမေတ္တာဝါဒဆိုတော့တို့ဘုရားက45ဘာကလပ်ပါလို့ငံဘိနိဘယ်ရဲ့ဘယ်နလားတတ်တတ်လို့စားမှတခါမှအဋ္ဌဒံခဲ့တာဘုန်းကြီးတို့မတွေ့ဘူးဘောဇနေမတ္တိညွတ်တန်စဘုရားရှင်ကိုရောင်မြတ်ကြီးကတတိတမဇဉ်ညာနဲ့စားဖို့ပဲပြောခဲ့တယ်မြတ်စွာဘုရားကမစားကောင်းသောအသားကြီး10မျိုးနဲ့ညင်သားကြမ်းသားရည်ညွန်းသားတော့မစားနဲ့ကိုယ်တွေတတ်မဲ့လို့ရည်ညွှန်းထားတဲ့အသားမျိုးသူများတတ်ပြတ်နေတာကိုမြင်လိုက်အဲ့အသားမစားနေတော့ကိုယ်တွေရည်ညွှန်းမိတတ်ထားပါတယ်ဆိုတာအတိလိုက်တဲ့နေရာနဲ့အသားကိုမစားရဘူး
ရောစွာဆိုအမလေးဖုံးဖုံးလာမယ်ဆိုလို့ဗျာဖုံးဖုံးတခါကြီးရလဲအခုမှပြောတယ်ပြောတယ်ဆေးလဲသွားခြင်းမရှိတော့အဲ့ဒါဖုံးဖုံးလာမယ်ဆိုလို့ဒီလိုကြောက်ဖောက်ပြီးတော့မှတခါလဲကြော်လာလိုက်အင်းကချက်မကြီးတော့တနာတာပေါ့ဗျာအင်းကချက်မကြီးတော့တနာတာပေါ့ဖုံးဖုံးလာမယ်ဆိုလို့ကြောက်ဦးလေးဖောက်ပြီးတော့ကြော်လာလိုက်တယ်ဗျာဒါလက်လက်ဆက်ဆက်ပါဗျာဘုန်းကြီးအဲ့ရှင်လေးဦးလည်းမဟုတ်ပါဘူးဗျာအေးဦးပါဗျာအဲ့တော့ဒီကျဲဦးဖောက်ပြီးတော့မှကြော်လာတာဘယ်သူအတွက်ဖုံးဖုံးကိုရည်ညွှန်းပြီးတော့သူကြော်လိုက်တယ်ဆိုတာကိုဖုံးဖုံးတိလိုက်တာလည်းမဲ့အဲ့ချက်ဦးကြော်မစားတော့တော့မစားတော့ရှင်းလားရှင်းလားဒါကြောင့်ကိုရှိမှတရပါလေးကိုသတ်ပြတ်နေတာမြင်ရင်အဲ့အသားကိုမစားတော့ဒါမျိုးဖုံးဖုံးကြွလာမယ်ဆိုလို့ဗျာငါးလေးလက်လက်ဆက်ဆက်စားရအောင်လို့တပိတော့ကိုယ်တိုင်းညှားလာတာဗျာအဲ့ဒါလည်းမစားတော့အဲ့ဒါဘုန်းကြီးတွေဆုံးကကြည့်ချက်လဲရှောက်ကြအောင်နော်ကျန်ရမလို့နဲ့ကြာလုံးလုံးချွတ်ချွတ်လေးရှောက်တော့ဘုရားတွေဒုက္ခရောက်ကုန်မယ်မစားရမတို့ရမကြင်ဖြစ်နေအောင်မယ်စဉ်းစားကြည့်ဗျာအဲ့တော့တို့ဘုန်းကြီးပြောချင်တဲ့အတိပဲကကွက်ကိုတက်တက်လွတ်စားရင်စားတက်တက်လွတ်စားလို့ကုသိုလ်ရတယ်လို့မေတ္တာဝါဒလို့သွားမပြောမိစင်နဲ့ရှင်းမရှင်းလားတက်တက်လွတ်စားတော့မေတ္တာဝါဒဆိုတက်တက်လွတ်မစားတဲ့တို့ဘုရားကမေတ္တာမဲ့ရရောက်မနေဘူးလားတွေးကြည့်ဗျာဒီကတည်းကဘုရားတဲ့တာတဲ့လူတွေအများကြီးနော်အဲ့တော့ဗျာတဲ့တာတဲ့လူတွေကမှတို့အလုံးကတရားဓမ္မတွေပါသေးလားပါပါဘူးပါသေးလားဟဲ့စဉ်းစားဟိုမှာကြည့်ဒါကြောင့်ယောဂီတို့ဘုံဘုံတို့ကိုးကွယ်နေတဲ့ဒီ38မင်းနဲ့တည်းဆိုအလုံးဒီပိတ်တာတယ်အတုဒ္ဓရာအနွယ်ဘွားဝေမာနိကအုပ်စုအတုဒ္ဓရာအနွယ်ဘွားအဲ့ဒါဝေမာနိကပရဒုတ္တပဇိနိကပိတ်တာလို့ခေါ်တယ်အဲ့တော့ဘရတ်တူပါဇေဝိကပိတ္တာဆိုတာကသူ့ရဲ့ဘယ်ကိုယ်ကသူများကုတုကောင်းမှုပြုအမြတ်တမ်းပေးဝေတာကိုသာဓာတုတာရုရဲ့လို့သာဓုအနုမောဒနာ၃ချိန်ခေါ်ဆိုပြီးจุတန်းဝင်ထိုက်တဲ့ပုဂ္ဂိုလ်တွေဘရတ်တူပါဇေဝိကပိတ္တာလို့ခေါ်တယ်။ဘုသူရာကောင်းတို့ကိုယ်ပဲစိတ်ကနဲ့38မင်းကိုကြီးကျော်တို့မနဲ့လေးတို့အပါအဝင်ပေါ့ဗျာ။အဲ့38မင်းသောနတ်တရားအဲ့ဒါပရဒုတ္တပဇဝိကပိတ္တာတွေပြ။အဲ့တော့ယောဂီတို့ကအဲ့ဒါတွေကိုမသိဘဲနဲ့အိမ်ပေါ်မှာတည်ပြီးတော့မှဒါတွေကိုကိုယ်ကစိတ်ကတ်တာ။ဟာဘုရားကြော်တွေကမနဲ့လေးတွေကအနန္တိုင်းမေတော်တွေကဘုဘိုးမေတော်တွေကဟာကိုမျိုးရှင်တွေကဘုဘိုးကြီးတွေကစုံစမ်းကိုခတ်နေတာပဲ။အဲ့ဒါတွေတည်ပြီးကိုယ်ကွယ်တာတော့ဘာယူဆနဲ့ကိုယ်ကွယ်တာလဲမေးလိုက်တော့အဲ့ဒါတွေကိုဘောင်းတော်ဆက်မယ်ကနာပြိမယ်ဆိုရင်လက်လာပါပေါ့မယ်အန္တရာယ်ကင်းမယ်ဘေးရှင်းနဲ့ဒီအယူဝါဒနဲ့ကိုယ်ပွင့်နေကြတာမဟုတ်ဘူးလားဟုတ်သလားဟုတ်ပါဘူး။မဟုတ်လားဟုတ်သလားဟဲ့။ဒါကြောင့်မလို့ယောဂီတို့ရေကိုကိုယ်ပွင့်နေတဲ့38မင်းဆိုတာဘာတွေတော့ပြန်ပြောပြန်ပြောပါဘူး။ပြန်ပြောပါလေတော့ပြန်ပြောပါဘူး။ဟိုမှာပုံနဲ့တတိယမြတ်စွာဘုရားကပြောတယ်ပုံနာကိုနွားလိုကြည့်မိသိရင်ဘာဖြစ်မှာလဲ။နွားဘွားကသိရင်ဘဝသိကြပင်နီယာခွေးလွတ်ခြင်းပြီးတည်ရဲ့ခွေးဘွားကတည်ရဲ့ခိုက်တမ်းနဲ့38မင်းတမင်းမင်းတပါးပါးကိုတည်ပြီးတော့မှကိုးကွယ်တော့ဒါရီယာပါလေတော့ဒါမင်းတို့သူတော်ကလည်းပိတ္တာကိုးကွယ်ပြီးတည်ရဲ့မှာဖြစ်မှာလဲပိတ္တာဘွားကတည်ရဲ့အဲ့ဒါတွေတနာလုံးလို့အဲ့ဒါတွေတည်လုံးလို့ယေရှုဆက်နေတာရှင်းလို့ရှင်းလားတကောင်းကနွယ်လက်တရားထိုင်တာနေရာသိတယ်ဗျာတက်တက်လုံးရိုးသားစွာမှားရင်းနေတယ်မတိလို့မှားတယ်အမှားကြီးကိုလည်းမပြင်နိုင်ဘူးဆိုရင်အလုံးကတရားဝဲကျင့်မရင်ကော်မတီတွေတရားဝဲတစ်ဘွဲ့တစ်ဘွဲ့ဖြစ်ဖို့ဆိုတာလွယ်သလားလွယ်ပါဘူးဗျာအခုလိုကြီးကျယ်ခမ်းနားတဲ့တရားဝဲမျိုးဆိုပူတော်မှကကဲနေတယ်ဟုတ်လားဟင်ဆောင်ရွက်ရတာဗျာအဲ့တော့ဘုန်းကြီးကလည်းတာရုဓာန်လောက်ကတော့မပြန်ချင်ဘူးယောဂီတို့ကုသိုလ်ရယုံနဲ့ယောဂီတို့ကိုမဟောပေးချင်ဘူးယောဂီတို့ကိုတကယ်ကိုအပယ်၄ပါးကိုရောက်စင်နိုင်မဲ့အတိအမြင်အတွေးအကြုံရှိနေတာကိုအဲ့ဒီအပယ၄ပါးကလွတ်မြောက်ဆိုတော့မှားရင်းနဲ့အတွေးတွေကိုမှန်ကန်တဲ့လမ်းကြောင်းပေါ်ရောက်စေခြင်းလို့ဘုံဘုံတို့တကောင်တွဲတိုင်အောင်ကျေးဇူးဆက်နေတယ်လို့မှတ်ပါအားလုံးသဘောပေါက်ရဲ့လားယနေ့ရှင်းမရှင်းရဲ့လားဟုတ်ပါဘူးဗျာဒါတော့အယူမှားနေတဲ့ပုံပေါ်တွေစဉ်းစားစဉ်းစားကြည့်အဲ့ဒါလေဓာတ်ကိုယ်ကနတ်ကိုယ်ကချက်ကိုယ်ကနဲ့လောက်ပါခွေးလိုခြင်းနဲ့ခြင်းချင်းအပြင်တိလသမารီပညာကိုလုံးသလားနွားလိုခြင်းချင်းအပြင်ပညာတရားတွေတိုးသလားတိုးပါပါဒီတည်းမဲ့ဓာတ်ကိုယ်ကနှစ်ကိုယ်ကချက်ကိုယ်ကချင်းအပြင်သီလသမားတွေပညာကိုပြည့်စုံစေသလားပြည့်စုံပါဗျာစဉ်းစားကြည့်လေဗျာတောက်တောက်ဆာဆာမုံမူယူယူအော်ဟေးဆဲဆဲဆုဆုနဲ့ဒီလိုနေသွားကြတဲ့ပုဂ္ဂိုလ်ဒီလိုကြည့်နေကြတဲ့ပုဂ္ဂိုလ်တွေဒီလိုကြည့်စင်နေတာ
သီလနဲ့အညီကျင့်တာလားသီလနဲ့စန့်ကျင်ပြီးကျင့်တာလားသီလနဲ့စန့်ကျင်ပါအဲ့ဒါကြောင့်သီလဗတလို့ခေါ်တယ်ဗျသီလဆိုတာကိုကျင့်တရားဗတဆိုတာစန့်ကျင်တာပရမတ္တဆိုကျင့်သုံးတာမြန်မာလူပြန်ရင်သီလနဲ့စန့်ကျင်တဲ့အကျင့်ပြောပါလိုက်သီလနဲ့စန့်ကျင်ပြောပါဗျာပြန်ပြောပါဦးအဲ့ဒါတိလပတ္တပရမတ္တဒိဋ္ဌိညာတိလကိုจิตတရားဗတ္တစန့်ကျင်တာပရမတ္တဆိုချက်သုံးတာဒီကနာရီပြည်တဲ့အချင်းတွေဒီအချင်းတွေဒီတကုတ်ကနကုတ်ကကြောင့်ဟိုတောက်အနိစ္စအပြာစဒီတောက်အနိစ္စအပြာစပွဲမြင်အလုံးလမ်းမျိုးနဲ့တိမိကိုကိုနေကြအဲ့ဒါတိလပတ္တပရမတ္တအချင်းနေအဲ့ဒီအချင်းကိုကြည့်ရင်လတ်လာပါပေါ့မယ်အန်တက်ကိမဲ့ဘေးရှင်းတယ်လို့ယူလိုက်အယူမလားအယူမလားအယူမလားတခြားလားမိစ္ဆာဒိဋ္ဌိလားအဲ့ဒါကိုတိလပတ္တပရမတ္တဒိဋ္ဌိလို့ခေါ်တယ်။ဘာလို့ခေါ်လဲ။တိလပတ္တ။အဲ့တော့ဒီဓာတ်ကိုယ်ကနတ်ကိုယ်ကဓာတ်ချက်ကိုယ်ကတွေနဲ့များသိရင်ဘောတော့ခုတ်တကတုတ်တဏ္ဏပိတကဝိမာနပေတဝတ္ထုပါဠိတော်ခုဒ္ဒကာရကပေတဝတ္ထုမှာဘလောက်ဒီညတ်စွာဘုရားကဟောထားတယ်လဲဆိုရင်ရှင်သာရှင်သမီးတို့အဲ့ဒီတိလပတ္တပရမတ္တဒိဋ္ဌိနဲ့ကျင့်သုံးတော့ကျင့်သုံးမှုရာအတွက်တိုက်တွန်းတဲ့နာဟောဆရာများနတ်ကတော်များပေါ့ဗျာကိုယ့်ခေတ်စကားနဲ့ပြောရင်တော့အဲ့ဒီနာဟောဆရာဆိုတဲ့နတ်ကတော်များဖေးလို့ရှိရင်နဲ့မစင်စားပိတ်တာခိုင်းနာဟောဆရာနတ်ကတော်များဖေးရင်ဘာပိတ်တာလဲနာဟောဆရာနတ်ကတော်များဖေးရင်ဘာတဲ့တော့နတ်ကိုယုံကြည်တဲ့ပုဂ္ဂိုလ်တွေနတ်အောင်တန်အောင်ကြက်အောင်တန်းတန်းနဲ့ပြင်တော့အမ်ဘတ်စာပိတ်တာနတ်ကိုယုံကြည်တဲ့ပုဂ္ဂိုလ်တွေသိရင်တော့မာရက်လေနတ်တော်တွေသိရင်မစင်စားပိတ်တာနတ်ကိုယုံကြည်တဲ့ပုဂ္ဂိုလ်တွေသိတော့အဲ့တော့မေးရအောင်မယ်တို့သူတော်ကောင်းနေမစင်စားပိတ်တာနဲ့အမ်ဘတ်စာပိတ်တာဘယ်ပိတ်တာဖြစ်ချင်လဲပြောတို့တို့ပြောတချို့ကစဉ်းစားနေမဖြေဘူးငါမစဉ်းစားရကောင်းမလားအမ္ပစားကောင်းမလားမစဉ်းစားရကောင်းမလားအမ္ပစားကောင်းမလားစဉ်းစားနေတယ်ပြောမစဉ်းစားပိတ်တာနဲ့အမ္ပစားပိတ်တာဘယ်ဟာဖြစ်ချင်လဲပြောပိတ်နေရမှမဖြစ်ချင်ဘူးဆိုအိမ်ကမတိလို့ကိုးကွယ်ထားတဲ့ဓာတ်အောင်နဲ့အောင်ကြအောင်နဲ့ဘယ်လိုလုပ်ကြမလဲပြောပါဘုရားသားလေးသမီးတွေကတော့အော်တာပေါ့ဖုန်ညာလေးဒီတရားကိုလူငယ်တွေပဲအများဆုံးဟောလိုက်ခြင်းနဲ့လူကြီးတွေကိုမဟောခြင်းဘာလို့အယိုးဆွဲအဆွဲနာနေပြီဘန္တဝါတရားယူမန်းမောက်ကတိမ့်လောက်တရားချွတ်တော်ညာလဲမရတုံနဲ့ဖြစ်တော်ဤဤလွန်ခဲ့တဲ့1995ခုနှစ်စကိုင်းတိုင်းခင်ဦးမြို့ဖုန်ကြီးအသက်အတော့25-26လောက်ပါရှိဦးမယ်1995ခုနှစ်ကအဲ့မှာဘုန်းကြီးတရားစခန်းဖွင့်တာပေါ့စပြီးတော့မှခေါ်တာလည်းမကြသေးဘူးပေါ့ဗျ။အဲ့တော့အခုလိုယောဂီတွေကိုဒီတောရပံတည်စေခြင်းနဲ့ဆိုရင်ဘုဒ္ဓနာနာပြောရမှာလေ။ဒိဋ္ဌိနာနာပြောရမှာဘုဒ္ဓနာနာပြောရမှာ။အခုလိုဒိဋ္ဌိကျုပ်တရားလေးဘုန်းကြီးဟောခေါ်တော့ဒီတတ်တဲ့နတ်တဲ့ကြတဲ့ကိုယ်ကွယ်တယ်လားမကိုယ်ကွယ်သင်မဘူးဗျာ။ဒါတွေကအယူမာနအယူမာအယူမာတွေပါဗျာ။မြိုင်းနေအောင်မေးကြဖြေကြဟောကြဒါနဲ့တရားပဲလည်းပြီးရောပြန်ကြတာပေါ့မင်းကြီးတရားစကားဆိုတော့ပြန်ညဘုန်းကြီးလည်းသင်္ဃာလေးယုံတော့ကပ္ပိယကကပ္ပိယကြီးလောင်းမြို့ရဲရွာနဲ့မရိတရားချမိုက်မကောင်းဘူးလည်းကွတူတူမမိုက်တော့အောင်ဒါနဲ့ကပ္ပိယကိုခေါ်သင်္ဃာလေးယုံကျောင်းကထွက်လမ်းရောက်တဲ့အခါကျတော့ဟိုးရှင်းနှမ်းမှာအဖွားကြီး3ယောက်အရွယ်ကြီးရတာ80ကျော်လေးကြီးပဲအာပြန်လာတော့ဒီဘုန်းဘုန်းတို့ရဲ့တရားဘက်ကနေပြန်လာအဲ့ဒါဘုန်းကြီးပြောကပ္ပိယကြီးမကြည်စမ်းမအောင်အမေကြီး၃ယောက်တောင်ဝေးကြီးထောက်ကထောက်ကနဲ့ဘုရားတရားဝတ်ကပြန်လာတာယောဂိတပတ်ကြီးနဲ့ယောဂိဝတ်ဆောင်ကြီးကြည်စမ်းမအောင်နဲတဲ့တရားတရားမဟုတ်ဘူးနဲတဲ့ကုသိုလ်ကြီးမဟုတ်တခါကြီးဟာဒီလိုတရားတရားမျိုးမရှိဘဲနဲ့ဘယ်တရားတော့ကိုရောက်မလဲတခါကြီးကကပ္ပိယကြီးလည်းမှတ်မှဗျာတင်မှဗျာအဲ့လိုပြောနေတော့ချင်းမွားနေတော့ရှိသေးတယ်အဲ့မှာညောင်မကြီးတပည့်နာလည်းရောက်လည်းရောက်သွားရောအဖွားကြီးတော့ဆွတ်တဲ့နဲ့ညောင်မအောက်ရောဟာဟာကပ္ပိယကြီးဥမာအဖွားကြီးတော့ညောင်မအောက်ရောက်ပါပြီဝင်သွားပြီလှလှဗာမြန်လုံမယ်လို့သူလိုက်ကြည့်အောင်လ
လာကြည့်အောင်လို့ဖိုင်းသုံးအောင်နောက်ကနေကျွန်းနဲ့ကပြမတရနားထောင်ဖိုင်းသုံးရအောင်အဲ့ဒီညောင်မဲမှာကလည်းစင်လေးကလည်းရှိအယုတ်လေးတွေကလည်းရှိအနိစအဖြူစားလေးတွေကဟိုနားတို့တို့တော့တို့တို့တို့ရှိဖိုင်းသုံးအောင်လက်ကလေးချီဒူးလေးတုတ်လက်ကတုံနေတယ်ခုနကပါအရှင်ကြီးအရှင်လေးတို့ရဲ့မတိလို့သူတရားပဲသွားနာမိตุ้มเมลุไม่ก้าวตัดลุเคียละสิทธิ์แท้มาป่าลุတော့บ่ป่าวไก่ยังไก่ไอ้ฮ้อแต่กูเลยตัวไก่มาจุกก็เลยนอกกะหึจุกก็เลยไอ้ไก่คันนี้กูฮ้อนี่ดาบะลุเลยสุเลยสุดฟอยตัวแม่ดิอมริตก็ปมๆดอกถ้าปีไล่กันเนี่ย16นิดมาเลยจ้ะลูจีမလွယ်ဘူးလူကြီးတွေကအစွဲနာနေပြီအဲ့ဒီမှားပြီးသားအမားကိုလေဘယ်တော့မှမပြင်ချင်ဘူးသူတို့မန်လေးကလူကြီးတွေပြောပါလေဘယ်ကလူကြီးတွေလဲဟေးတို့ရန်ကုန်အလုံကတက္ကသိုလ်မှာဒီမှာအဲ့လိုအစွဲနာတဲ့ပုဂ္ဂိုလ်တွေရှိသလားဟဲ့မှန်မှန်လိမ်ဆန်းကွယ်မရှိဘူးလားရှိလားတွေးကြည့်ယောဂီတို့တနာလွန်းလို့ချစ်လွန်းလို့ကျေးဇူးဆက်နေတာဟုတ်မလားအချို့ကပြောတယ်အရှင်ကရေညနေတကောင်ချင်းတနေ့တနေ့နှစ်ပွဲလောက်ကိုရှင်ကမပင်မမူလားပန်းတော့မနာပေါ့မနေ့တုန်းကလည်းကြောက်မှာတို့ဒီအလုံးနိဗ္ဗာန်ကုသလဒါနရဲ့ဂုံကျေးဇူးနဲ့ဟာဒီအလုံးမြို့နယ်မှာဓမ္မရံဒီနိဗ္ဗာန်ကုသလဒါနအသိဉာဏ်ဆိုတာမရှိလားရှိလားရှိတယ်အဲ့ဒီအသိဉာဏ်ကအသိဝင်အလှရှင်ကြီးတွေအသိတော်အသာအချို့တော်ဆောင်တွေသူတို့ကတအိတ်တဆင်းသူတို့စီစေပေးနေတဲ့ပုဂ္ဂိုလ်တွေစီမှာ9000 1000စသည်အပြင်3000သူတို့စင်းသူတို့နိုင်ငံလေးတွေပေါ့အဲ့ဒီလိုက်ပြီးတော့မှအလူခံပေးတယ်အလူခံပေးပြီးတော့မှအဲ့မှာရတာတစ်လတစ်ချိန်သူတို့လှန်လန်းပြီးတော့မှကျောင်းတက်ကြီးကိုပို့ပေးတယ်ခုမှတရားစကားမှုတွေလာစင်လာစင်ယောဂီ300 400စသည်အပြင်လာတိုင်းလာတိုင်းပေါ်ကြီးတို့တရားစကားတွေဖွင့်တယ်ဒါအလုံးကမိခင်မသိကျေးဇူးရှင်တွေကဂုံကျေးဇူးအလုံးကတရားကမ္မတွေနိဗ္ဗာန်ကုသလဒါနအသိသူအသိသာဓမ္မရဏိနိဗ္ဗာန်ကုသလဒါနအသိသူအသိသာတွေကဂုံကျေးဇူးကြောင့်ဖမုံတို့ဟိုမှာတရားစခန်းနေအများကြီးဒါဖွင့်လို့ရတော့အခု12ချိန်ကိုရောက်သွားပြီဒါဖွင့်တာဘာမှမကြားဘူး12ချိန်တော့ရောက်သွားပြီပါဒနိကအစအုပ်တွေလည်းတလုံးတလုံးပေါ်လို့တိဆောက်နိုင်တယ်ဒါမှလည်းဒီကျေးဇူးရှင်တွေဒါကျေးဇူးရှင်တွေမတိလို့ရိုးသားစွာမှားရွေးနေတာကိုပြင်ပေးရမယ်ဝိတရားဖမုံတို့မှာမရှိလားရှိတယ်စာရီတင်ထားတယ်ဆိုတာဒကာတော်တွေမတိလို့ရိုးသားစွာမှားရင်ဘာလို့ပြောလဲပြင်ပေးဖို့ဒီတတလနတလချက်တလသိရပိတ်တာလည်းဖြစ်မယ်အဝီစီလည်းကြမယ်ဆိုတော့တိပါရက်ကနဲ့ပြင်မပေးဘူးဆိုလို့ရှိရင်ဒါဖုံးဖုံးတို့ယောဂီတို့အပေါ်မှာတကယ်စေရနာရှိတယ်လို့ပြောလို့ရပါမလားအေးဒါကြောင့်စေရနာမေတ္တာတကယ်ကြီးမားတဲ့ပုဂ္ဂိုလ်ကဒကာဒကမတွေမတိလို့ယူသားဆိုတာမှားရင်ဘာလို့ပေးရလဲမပေးရပါဘူးပြင်ပေးရမယ်ဆိုတာကတဏ္ဍမို့လို့လားချစ်လို့လားရှင်ပါဘူးဒါမနဲ့ကလည်းဘုန်းကြီးတစ်ချိန်တရားဟောခဲ့ပြီးပြီတခါနေ့လေခြင်းတော့ကညနေ၄နာရီနဲ့၅နာရီမှလည်းပဲအဟိုတနာရီမှလည်းပဲဒါမနေ့ပိုင်း၉နာရီနဲ့၁၀နာရီမှတပွဲဟောတယ်တခါနေ့လေတနာရီနဲ့၂နာရီမှရိတ်သာယောဂီတွေကိုတခါဟောတယ်ညနေ၄နာရီနဲ့၅နာရီမှဒါဘုန်းကြီးတို့ဇေဝတ္တိဓမ္မဗိမ္မာန်တော်မှာမိငိဒုတိယစကန်တစ်ချိန်ဟောပြီးတယ်ဟောခုနက9နာရီနဲ့10နာရီမှတာဂိတမှာဘုန်းကြီးတပွဲဟောတယ်အခုဒီမှာဟောပြီးအဲ့တော့မင်းတို့ဒီလောက်ဒီအပင်မခံမင်းကျေးဇူးဆက်တာလေဒီတခါဒကမတွေမတိလို့မှားရင်တော့ဒီအမှားကြီးနဲ့များတည်သွားလို့ရှိရင်အပယ်လေးပုံရောက်သွားရင်ကဲမဲ့လို့ရှိပါဦးမလားမရှိပါဘူးဗျာဒါကြောင့်တာမန်မို့လို့ဟောပေးတာလားချစ်လွန်းလို့ပြောပေးတာလားတချို့ကပြောတယ်ဩအရှင်မြတ်အမုန်းကမုန်းတာမမုန်းတာထားသူတို့ပုံမှာသူချစ်လွန်းလို့ပြောနေရတာအရှင်မြတ်အလုံကယောဂီတွေကိုဘယ်လောက်ချစ်ဟိုးအလုံကတခါဒကမတွေကျေးဇူးရှင်တွေဘယ်လောက်ချစ်တယ်လဲဆိုရင်စားပြီးသားတော့အံကျွေးချင်တယ်စားပြီးသားတော့ပါလေစားမလားစားမလားလို့အဲ့ဒါပဲစေရနာလူတိုင်းနဲ့မတန်ဘူးသူများကချစ်လို့မှအံ့ကျွေးမယ်ဆိုမစားဘူးလေအေးအေးဒါကြောင့်မလို့ယောဂီတို့ကအခုလို့ပြက်ပြက်သားသားပြောနေတာမုန်းလို့လားချစ်လို့လားတကယ်ကိုဒီတရားဓမ္မတွေကိုအပယ်လေးပါးရောက်မှဆိုရင်လုံးလုံးပြီးတော့အားလုံးတော့သူတော်ကောင်းတွေကတော်တာမှလောင်းနေပါလောင်းနေတယ်ရဲရဲပြောပါလောင်းနေတယ်တော်တာမှလောင်းလို့ပြောတာကျင့်တတ်ကျင်လာလို့
တော့မှအလောင်းပြောတာမှမကျင့်နဲ့လဲမသားလောင်းပြောလို့ရှိတာဒါပေမဲ့တို့တော်ကောင်းတွေကဘာလောင်းနေလဲကျဲခြားတာကြဟိုဟိုမဟုတ်ပြောတာပြောမဘသူမယုံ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 ဖုံးဖုံးယုံခဲ့မယ်ဒါပေမဲ့တို့တော်ကောင်းတွေကဘာလောင်းနေလဲဘာဖြစ်လို့တော့မှလောင်းလို့ပြောတာလဲဘာတရားနာနေရတို့တစ္ဆာတရားရဲရဲပြောဘာတရားနာနေရလဲအဲ့တော့ဒီဒိဋ္ဌိအယူဝါဒတန်လန်းကြီးရှိနေတဲ့ပုဂ္ဂိုလ်မြတ်စွာဘုရားကတစ္ဆာတရားတိုက်ရိုက်ဟောမလားဟောပါဘူး။နိဗ္ဗာန်ရောက်ကြောင်းတရားကိုတိုက်ရိုက်ဟောမလားဟောပါဘူး။ဘာဖြစ်လို့ဟောလဲကျေးဇူးမများဘူး။ဘုသူကကန့်ကွက်မှာလဲ။ဒိဋ္ဌိနိဗ္ဗာန်မရအောင်ဘုသူကကန့်ကွက်မှာ။အဲ့ဒါမှတ်တမ်းယောဂီတို့အိမ်မှာဓာတ်အုံနဲ့အောင်ချက်အောင်တန်လန်းကြီးနဲ့အဲ့ဒီဒိဋ္ဌိတန်လန်းကြီးနဲ့တရားအားထုတ်နေလို့ကတော့လေရေသူမတာစပိစီတင်ပေးလို့ရချင်ရမယ်။ဟေ့ယေသူမစပိစီတင်ပေးလို့ရမလားရပါဘူးဗျာ။ပါလေလို့အဲဟာအဲဟောပြအဲ့ဒီအဲ့ဒီခြေတော့မပါတဲ့ယေသူမကမှစပိစီတက်ရင်တက်အောင်ပါဒီယောဂီတို့ဒိဋ္ဌိတန်လန်းကြီးနဲ့ဓာတ်အောင်နာအောင်ကြက်အောင်တန်လန်းနဲ့ကြက်တော့တရားအထုတ်နိဗ္ဗာန်ရမလားရပါဘူးဗျာ။တောရပါတိမလားရပါဘူးဗျာ။ဘုရားကံကွက်နေလို့ရပါဘူးဗျာ။ဒါကြောင့်မြတ်စွာဘုရားကဒိဋ္ဌိပန္နနာဘာနာတေတနာသောတိနဝံရှိရိတဏ္ဏသောတိနာဝုဇ္ဇတနာတိဒုက္ခပမုဇ္ဇရေဒိဋ္ဌိတိဟုသောအနာဝေခန္ဓာရလို့ရှိရင်နတေဒုက္ခတဲ့ဘယ်တော့မှဒုက္ခလက်ကမလွတ်မြောက်နိုင်ဘူးဒါကြောင့်ယောဂီတို့ဒုက္ခကလွတ်မြောက်ခြင်းဘုသူနာနာဖြုတ်ရမယ်သိညာပါဘာအားလုံးသဘောပေါက်ရလားအဲ့တော့မြတ်စွာဘုရားကမင်းတို့မှာဒိဋ္ဌိအယူဆိုင်နေရှိတော့ငါမင်းတို့ကိုနိဗ္ဗာန်ရောက်ကြောင်းတရားတိုက်ရမောနိုင်ဘူးလို့ပုံနှံ့နဲ့တဏှာကိုပြောလိုက်တော့တပည့်ရှင်ဘုရားတပည့်တော်တို့ဒီတိုင်းပဲဒုက္ခရောက်ရတော့မှလားဘုရားအေးငါမင်းတို့ကနိဗ္ဗာန်ကြောင့်တရားတော်တိုက်ရိုက်မောငါကံဝေဗာမိမဟောပြမယ်ကံလေးမျိုးဟောမယ်ကံဘယ်နှမျိုးဟောပြီပါပါ။ဒါတရားတဲ့တရားနာမည်ကပါရက်လေဝေပံပြုပါကံလေးပါတရားကကုမစာမှာဗျာ။ဒါဘယ်နှလို့ကြတရားကုမစာမှာကနေ့ဘွေစော်ဦးနေမလားမှန်ပါဘွေစော်ဦးနေတော့အလဲမဲမဲဘွေစော်ဦးနေတော့ဘယ်လောက်လဲအလဲမဲ11ဆိုဘယ်လောက်တော့ဘာ17ရမလဲအလင်းမဲလို့ပြောတာဗျာ17အလင်းမဲကနေ့ဘွေစော်ဦးနေပတယ်ပွတ်နေအလင်းကိုဟောမှာဖြစ်နိုင်မှာမလားဖြစ်မှာပေါ့သူတို့မှမဟောရတာကြီးကံကံဘယ်နှမျိုးလဲအေးကံနဲ့ကံရဲ့ချက်ဘုကိုယုံကြည်တဲ့ကမ္မတက္ကတဉာဏ်ကမ္မတက္ကတသမ္မာဒိဋ္ဌိအမြင်မှန်မျက်လုံးအားနဲ့လို့ဓာတ်ကိုယ်ကနတ်ကိုယ်ကကြက်ကိုယ်တွေဖြစ်ကုန်တာရှင်းလို့ရှင်းရလားကံနဲ့ကံရဲ့အကျိုးဘုမှာဉာဏ်အမြင်အားနဲ့လို့ကိုယ်ကမှုတွေမှားတာဒါကြောင့်မြတ်စွာဘုရားကအဖြူကံဖြူသောအကျိုးပေးမယ်ပြောပါလေဟေးနမတေအဖြူကံအဖြူကံဆိုတာကုသိုလ်ဗျာအဖြူကံပြုသောအကျိုးပေးမှာကုသိုလ်ရဲ့အကျိုးပေးဆိုတာလူကဘုံနတ်ဘုံဓမ္မဘုံတုဂတိကိုအကျိုးပေးတဲ့ဆိုတာအမဲကံကအဖြူကံလားဒါနဲ့ကောင်းတာလို့ရင်ကောင်းချုပ်ပေးမယ်ဒါအဖြူကံပြုသောအကျိုးပေးတယ်ရှင်းလားဓာတ်တွေနတ်တွေကြက်တွေကွန်ယဥတ္တိပဝလက်ချမီဆိုင်မဘာဟာရုကရစ္စနာဘောရမေနာ38မိနစ်နတ်တွေကြောင့်မလို့ကောင်းမွေဆုံးမွေရတာလားကောင်းကံလုတ်ကဲ့လို့ကောင်းကျိုးရလားမှန်ပါဘူးအဖြူကံလုတ်ကဲ့လို့ဖြူသောအကျိုးပေးတာအဖြူကံကကုသိုလ်အဖြူကံကကုသိုလ်အောင်မြင်တုတ်တက်ကြီးပွားတာကကုသိုလ်ရဲ့အကျိုးပေးဖြူကံဖြူသောအကျိုးပေးဟုတ်ပြီနော်အမဲကံမဲသောအကျိုးပေးအမဲကံမလားဟဲ့အမဲကံကမဲသောအကျိုးပေးတော့အမဲကံဆိုအကုသိုလ်ဗျာအကုသိုလ်ကံလို့ရင်အကုသိုလ်အကျိုးပေးမှာပေါ့အကုသိုလ်အကျိုးပေးဆိုတာကောင်းကျိုးလားမကောင်းကျိုးလားငရဲတစ္ဆံပိတ္တအတုတကယ်အပယ်လေးပုံရောက်ရတယ်ဆိုတာကုသိုလ်ကြောင့်လားအကုသိုလ်ကြောင့်ဒီအကုသိုလ်ကအမဲအဖြူလားအမဲလားအမဲကံမဲတော့အကျိုးကိုပေးတာရှင်းကောရှင်းလားရေအားလုံးသဘောပေါက်ရလားဒါပြန်ကောင်းတန်လို့ရင်ကောင်းကျိုးပေးမယ်မကောင်းတန်လို့ရင်ဒါပြက်ပြက်သားသားသိဘာဓာတ်တွေလက်တွေချက်တွေကိုကိုယ်စရာလိုအောင်မလားဒါသူတို့မကိုကိုယ်ဆိုရန်လုံနေရမပြောတာမဟုတ်ဘူးဟာအမြတ်တမ်းပေးဝေးလိုက်ကုသိုလ်ပြုအမြတ်ဝေးလိုက်အလုံးမတန်ကျေးဇူးများတယ်မမြောက်လားမြားလားသူတို့လိုချင်တာကယောဂီတို့ပို့သားသောမေတ္တာနဲ့ယောဂီတို့ပြုလိုက်တဲ့ကုသိုလ်ကောင်းမှုအမြတ်တမ်းပွင့်ဝေတာဒါအလိုချင်ဆုံးပဲသူတို့ရှင်းမရှင်းလားဒါမြတ်စွာဘုရားပေးတဲ့နတ်တို့ချစ်စေဖျားပေးဆိုတဲ့မေတ္တာတော့မှမြတ်စွာဘုရားဒီလိုပဲညွှန်ထားခဲ့တယ်
အဲ့ဒီဓာတ်တွေနတ်တွေချက်တွေ39မိနစ်ပရာဒုဒုပဇီကပိတ္တာတွေအဲ့ဒီပုဂ္ဂိုလ်တွေကိုကိုကရန်သူကြီးလို့မလုပ်ပါနဲ့တဲ့မိတ်ဆွေလို့ဆက်ဆံပါတဲ့မိတ်ဆွေလို့ပြုမှုပါတဲ့ဘယ်လိုမိတ်ဆွေလို့ပြုမှုဆက်ဆံရမလဲဆိုရင်တဲ့သူတို့ကိုထိုင်ပြီးကြောနေရမှာကိုယ်ွယ်နေရမှာမဟုတ်ဘူးတဲ့မြတ်စွာဘုရားကမိမိပြုလိုက်တဲ့ကုသိုလ်ကောင်းမှုလေးကိုသူတို့ကိုရည်ရွယ်ပြီးတော့မှအမြတ်တမ်းပြုပေးပါပြီးတော့ဒီပုဂ္ဂိုလ်တွေကိုဒီဘဝကနေမြန်မြန်ချွတ်နှံလွတ်နိုင်ကြပါလေဆိုတော့မေတ္တာပို့ပေးပါတဲ့သူတော်ကောင်းတို့ပို့တော့မေတ္တာနဲ့သူတော်ကောင်းတို့ပြုလိုက်တဲ့ကုသိုလ်အမြတ်တမ်းပေးဝေတာသူတို့ကိုမိတ်ဆွေအစ်စ်လို့အဲ့ဒါပေါင်းတင်ဆက်ဆံလိုက်တာပဲတဲ့နတ်တို့ချစ်စေမေတ္တာစေဆိုတာအဲ့ဒါပဲဆိုတော့မေတ္တာတုံမှာဘုရားရှင်ကိုရောမြန်လမ်းညွှန်တော်မူခဲ့တယ်သဘောပေါက်ပါလားမှန်ပါပါရှင်းလို့ရှင်းရင်လားအဲ့တော့ဒါလေးအိမ်မော်တင်ပြီးတော့ကိုးွယ်ခြင်းအပြင်ယောဂလူကြီးတရဏဂုံနဲ့ပြက်စီရဲ့ကိုးအတွက်လည်းကျေးဇူးမများဘူးသူ့အတွက်လည်းကျေးဇူးမများဘူးမိမိရောသူတို့ကနှစ်ဦးသားအလကားထိခိုက်စင်မဲ့အရာဒါပဲလို့လုတ်ချင်ရတာလေတော့အပေါင်းရဲ့လားနားတော့လဲလားဒါယောဂလူကဘုံကမုန်းလို့အပြစ်တွေပြောနေတာဟုတ်ရဲ့လားမဟုတ်ပါဘူးတစ်ဖက်ကလည်းဘုန်းကြီးတို့ဘလုံးမမစော်ကားဘူးသူတို့ကျေးဇူးများအောင်လို့ဘုန်းကြီးကလမ်းညွှန်မှုပေးနေတာရှင်းလို့ရှင်းလားရှင်းပါတယ်။သဘောပေါက်မလားယေ။အိနမတ်3ကတော့အဖြူအမဲရောတဲ့ကံတဲ့။ဘာကံလဲ။အဖြူအမဲရောတဲ့ကံဆိုကုသိုလ်နဲ့အကုသိုလ်ရောတာမျိုးဗျာ။ကုသိုလ်ကဘာရော။အမကထိန်လဲ့တယ်ဗျာ။ကထိန်သင်္ကန်းလူတာကတော့ကုသိုလ်ပဲ။ကထိန်လဲ့တဲ့အခါကျတော့အဲ့ဒါရက်တွေတောက်စားမှုရေဟိုးလို့။အဲအဲ့ဒါတောက်စားမှုရေတာကအကုသိုလ်ဗျာ။ရှင်းလို့ရှင်းလားယေ။လူတာကတော့ကုသိုလ်။တောက်စားမှုရေတာကကုသိုလ်ရဲ့ပါရောအကုသိုလ်ပဲလှူတာကတော့ကုသိုလ်ကရင်ကြတဲ့ကြောင်လှည့်ပြီးဖဲရိုက်တာကအကုသိုလ်ကုသိုလ်ရဲ့ပါရောဟောပြီလှူတာကတော့ကုသိုလ်ဝက်တက်ယုံကြက်တက်ယုံအော်ရာမှားလိုက်တာကအကုသိုလ်ကုသိုလ်ရဲ့ပါရောဟောပြီဗျအဲ့တော့ကုသိုလ်ကအဖြူအကုသိုလ်ကအမဲအဖြူအမဲရောတဲ့ကအကျိုးပေးတဲ့အခါကျတော့စင်ပြူတော်ရွှေနကယမမင်းအတူတကယ်အမလေးကြောက်ဆရာကောင်းလိုက်တာဟင်လှူလဲလှူရသေးတဲ့ယောဂတွေရဲ့စင်ပြူတော်ရွှေနဂါယမမင်းအတူတကဲစင်ပြူတော်ကလူလားတိစ္ဆာလားနဂါရောယမမင်းဆိုတာကပိတ်တာဗျအတူတကဲဆိုတာကပိတ်တာဗျဟင်လူလဲလူရသေးတဲ့ယောဂီတို့ရဲ့ငရဲလဲကြမယ်တိစ္ဆာလဲပြမယ်ပိတ်တာလဲပြမယ်မနစ်နာဘူးလားမနစ်နာပါဘူးအဲ့ဒါအဖြူလဲပါရောလို့ကုသိုလ်လဲအကုသိုလ်ရောလို့ဘာဖြစ်လို့ကုသိုလ်လဲအကုသိုလ်ရောတာတော့တိစ္ဆာမတည်လို့ဘာမသိလို့ဘာမသိလို့လဲကိုင်နံပါတ်၄ကအဖြူအမဲမရောတဲ့ကံနံပါတ်၄ရပါလေကြည်ကြည်ပြောပါလေအဖြူအမဲမရောတဲ့ကံဆိုတာခန္ဓာပေါ်ဘာရောက်ပြီးလူရမယ်ဘာတည်ပြီးလူရမယ်အဲသစ္စာတည်ပြီးလူရသစ္စာကဗမာရှိကြည်ကြည်ပြောသစ္စာကဗမာရှိပုံနှံ့နဲ့တင်နည်းရမှာလဲခန္ဓာဘယ်နှပါအဲတို့ယောဂီတို့မှာလဲခန္ဓာဘယ်နှပါခန္ဓာမှန်ရင်ဗာသစ္စာဟုတ်တရားနာမယ်မကောင်းတဲ့ခြင်းကကောင်းတဲ့ခြင်းကကောင်းတဲ့ခြင်းကခန္ဓာဘောဓကနာထုံခြင်းကြိုက်ခဲတယ်မပြဘူးလားကြက်ပြရင်သူတော်ကောင်းလို့နေရတယ်လားချမ်းသာလားဆင်းရဲလားဆင်းရဲတာကဒုက္ခမှန်တာကသစ္စာဆင်းရဲတာကဒုက္ခမှန်တာကသစ္စာတစ်ခါနာထုံခြင်းကြက်ကလေးပေါ်လာနေရတယ်လားချမ်းသာလားဆင်းရဲလားဆင်းရဲတယ်ဆိုတော့ကချီးမြှောက်ခံလားနှိစ္စခံအဲ့ဒါကြောင့်အောက်နာလေးပေါ်လာရင်လည်းနှိမ့်ဆက်ပြန်ပြီးနာနာလေးပေါ်လာရင်လည်းချင်နာလေးပေါ်လာရင်လည်းပူနာလေးပေါ်လာရင်လည်းအောက်နာလေးပေါ်လာရင်လည်းနှိမ့်ဆက်ပြန်ပြီးလို့ခန္ဓာပေါ်ဗာရောက်အောင်ဆုံးပြမယ်ဒုက္ခန္တပိလနတ်တော်ဒုက္ခန္တဒုက္ခသစ္စာပိလနတ်တော်ကိယံပုဂ္ဂိုလ်ညာတမမဲအမျက်နှိမ့်ဆက်တတ်တဲ့အနတ်တော်ဒီ၎င်းစေတသာတိတို့ခန္ဓာကိုယ်ရမှာနာရထုံနာစေနာကြိုက်တံခဲ့တာဘယ်ဓမ္မလေးပေါ်လာပေါ်လာဘလို့ဆုံးပြလိုက်မယ်နှိမ့်ဆက်ပြန်ပြီဟေ့ဘယ်သူလဲနှိမ့်ဆက်ခံရတာဒါကြောင့်နှိမ့်ဆက်ခံရတဲ့ခန္ဓာကြီးကဘာသစ္စာနှိမ့်ဆက်ပြန်ပြီတိရဉ္ဇံကမကသစ္စာဩဘယ်သူလဲနှိမ့်ဆက်ခံရတာခန္ဓာလူတိကရကမတိတဲ့အဝိဇ္ဇာလဲချက်ဘောင်းဘွားလူကျင်တဲ့တဏ္ဏလဲချက်ငါလူငါရမှာငါဆွဲဒိဋ္ဌိလဲချုပ်တယ်အဝိဇ္ဇာတဏ္ဍာတ္တိချုပ်တယ်ဆိုတာကသမုဒိယသစ္စာပေတာဘာသစ္စာပေသမုဒိယရရဲ့ချုပ်ရဉ္ဇဉ်သိဉ္ဇာကနိရောဓသစ္စာသစ္စာဘယ်နှချက်အဲ့ဒီမှာသစ္စာ၄ချက်ကိုစိုက်ပြီးတော့မှကံ၄မျိုးမှခြေသာအဖြူကံအမဲကံအဖြူအမဲရောတဲ့ကံဟောနောက်ဆုံးကဘာလဲ
အဖြူအမဲမရောတဲ့ကံအဖြူအမဲမရောတဲ့ကံဆိုတာဘယ်ဟာကိုပြောတာလဲမေးရင်တစ္ဆာတိတဲ့ဉာဏ်ပြောပါလေတစ္ဆာတိတဲ့ဉာဏ်ပြန်ပြပါဦးတစ္ဆာတိတဲ့ဉာဏ်ဖြစ်ပြမြင်တဲ့ဉာဏ်ဝိပဿနာဉာဏ်တစ္ဆာနဲ့ရှင်ပြီးတော့မှလောက်တဲ့ကုသိုလ်တိအဖြူအမဲမရောတဲ့ကံပြောပါလေအပြူအမဲမရောတဲ့ကံကအပြူအမဲမရောတဲ့အကျိုးကိုပေးမယ်အပြူအမဲမရောတဲ့အကျိုးပေးဆိုတာကနိဗ္ဗာန်ဟဲ့အပြူအမဲမရောတဲ့အကျိုးပေးဆိုတာဘာတဲ့တော့နိဗ္ဗာန်ပါဒါကြောင့်ကံဘယ်နှမျိုးပြောကြည့်အောင်ဘာတဲ့တော့အပြူကံအမဲကံအပြူအမဲရောတဲ့ကံအပြူအမဲမရောတဲ့ကံကံဘယ်နှမျိုးအဲ့ဒီကံလေးမျိုးမှယောဂီတို့ပေါ့တော့တကယ်အားကိုရမယ်တကယ်လောက်တိုက်တဲ့ကံကဘယ်ကံလဲဟေအဖြူအမဲမရောတဲ့ကံပြောပါလေဒီတရားမျိုးမနာဘူးကံလေးမျိုးရှိမှန်းတော့သိပါမလားဟောဒီကနေ့တော့ကံလေးမျိုးရှိပုံလဲသဘောမပေါက်ဘူးလားအယူဝါဒအမှားအယွင်ရှိနေတဲ့အရိယာဖြစ်နိုင်မှာမလားဒိဋ္ဌာကြောင့်လို့ဒီကနေ့အယူဝါဒမှားရင်မူကြောင့်မလို့အကိုကွယ်မှားရင်ဒုက္ခရောက်တတ်ပုံလဲပြောလိုက်ပြီနော်ဧတာကြောင့်ဒုက္ခလေးမျိုးမှာဘယ်ကံကိုအားကိုရအပြုအမဲမရောတဲ့ကံပြည့်ဘယ်ကုသိုလ်ပဲလွတ်လွတ်ဘာတည်ပြီးလူရတစ္ဆာအဲဒါကြောင့်တစ္ဆာတည်ပြီးလူရင်အဖြူအမဲမရောတဲ့ကံမို့အဖြူအမဲမရောတဲ့ကံသည်နိဗ္ဗာန်ကိုကျေစုပြုမှာဖြစ်တဲ့အတွက်ဤဘဝဤခန္ဓာနဲ့တည်းအရိယာပုဂ္ဂိုလ်တို့ပုဂ္ဂိုလ်မြတ်ကြီးတွေဖြစ်နိုင်အောင်အဖြူအမဲမရောတဲ့ကံကိုနေရာတိုင်းမှာကျိုးစားဆောင်ရွက်နိုင်ကြပါစေလို့တိုက်တွန်းရင်နိုင်စေသွားလို့တော်ကြအောင်စို့ဗျာ